ကိုအောင်စောဓမ္မမဟုတ်အေရာဝတီကိုအောင်စောအခုလို့ဆူရရှိရဲ့ဆိုတာကြာလို့အထူးဝန်မြောက်ခွင့်ယူရဲ့ဆိုတာပထမပြောကြလိုပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဆရာကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့အဲ့တော့ဒီဆူရရှိတာတကယ်တော့နိုင်ငံတကာကအင်တာအဆင့်မြင့်တဲ့တက္ကသိုလ်ကြီးတစ်ခုကပေးတဲ့ဂုဏ်သိက္ခာပြုရဲ့ဆိုရက်ကိစ္စဖြစ်ပါတယ်ကျွန်တော်ပထမဆုံးမေးချင်တာကမြန်မာနိုင်
ပါတယ်မျောလဲမျောလဲမထားပါဘူးဒါကျွန်တော်ဒုတိယကြိမ်ရတဲ့ဆိုလည်းဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အခွဲကျွန်တော်ပုံမှာတော့ကျွန်တော်အခွဲသားတွေပုံမှာပါအာဒါအတိမဲ့ပြုတယ်လို့ကျွန်တော်အဲခန်းစားပါတယ်ဆိုတော့ဒါပေမဲ့ဟိုကျွန်တော်တို့ဂျာနယ်လစ်တွေကတော့လေအဲမိုးရဲရေထဲမှာလုပ်တဲ့သူတွေအားလုံးကတော့စုတွေကိုမျောပေးပြီးလုပ်တာမဟုတ်တော့လဲပဲဒီလိုမျိုးတစ်ဖက်ကနေပြီးအတိမဲ့ပ
ကျွန်တော်တို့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 ကျွန်
cinema mina ro cinema lu mayon ne ma phat ne lu pyo de twa chang le kong yu ba de a lu pyo le cinema twa kaung le ba be so ro ho a the win twa de kha ja lo le cinema tin ma de di cinema lu ma myo lin tha de tu de tu de ye a chang ni ko cinema lu ne paw 20 law a pe ma ye la ga de tu de bo chou ji haung ni la shi taung than saung ni de tu de nai ngain thama de cinema lu a kong lon ko hba ko di ba ko cinema lu pyo kan ya ba de saka pyo kan ya ba de ဘယ်ရည်တော့ဘယ်လိုမမြင်ဘယ်လိုမြင်နေဝေဖန်နေဆိုတဲ့ဟာတွေလည်းကျွန်တော်တို့ဒီအစိုးရဘက်ကထိတ်တန်းရရှိကြီးတွေမှာရောနောက်ပြီးတော့ပါလီမန်ထဲမှာဆိုရင်လည်းဟိုသူကဥရှင်မန်းတို့ကအဆောက်ပေါ့လေနော်ဥက္ကယောင်မြင့်ဆုံးပေါ့လေသူတို့တွေအကုန်လုံးကကျွန်တော်တို့ဖွင့်မြင်လည်းနေပြောကြတာရှိပါတယ်အဲ့တော့ကျွန်တော်ဘက်မှာထားတဲ့ border တွေ respect တွေထားတယ် respect တော်ရှိတယ်ဆိုတာကိုလည်းတွေ့ရတယ်တစ်ဖက်မှာလည်းမီဒီယာဖြစ်တဲ့အတွက်ကြောင့် critical ဖြစ်တဲ့ media ဖြစ်တဲ့အတွက်ကြောင့်အဲ့ဒီပုံမှာအဲဖီယာပေါ့လေနော်အဲယွန့်ကြောက်တဲ့ပုံစံမျိုးလေးရှိတာကိုလည်းတွေ့ရတယ်ဆိုတော့ကျွန်တော်တို့လုံနီးလုံဟန်လေးတွေမှန်တယ်လို့ပဲကျွန်တော်ခံစားရပါတယ်ကျွန်တော်တို့မကြိုက်တဲ့သူတွေလည်းရှိနိုင်ပါတယ်အခုထိလည်းရှိနိုင်ပါဒါလည်း media သမားတွေကိုကျွန်တော်လစ်တွေကိုအက်ဒီတာတွေကိုအားလုံးကကြားရမယ်ဆိုတော့ဆိုတာလည်းမရှိပါဘူးကျွန်တော်တို့လုပ်ကနောက်နေကြရင်ကျွန်တော်တို့ရေးတဲ့တားရတဲ့ကြောင့် ရန်သူဖြစ်သွားတာတွေရှိပါတယ်သူတို့ဘက်ကနေပြီးဆိုတော့ကျွန်တော်တို့လောက်ကတော့ကျွန်တော်တို့လုပ်ကိုကျွန်တော်တို့ဆက်တော့မှာဖြစ်ပါတယ်အခုပြည်တွင်းမှာပြောင်းပြီးတော့မီဒီယာလုံခြုံရေးကိုလှုပ်လာတယ်ဆိုတော့ပြပမှာလှုပ်ခဲရတဲ့ဘာကွာတယ်လဲအဲ့ဒါထက်ပိုပြီးတော့အဆင်ပြေချောမွေ့တဲ့ထင်ပါသလားပိုပြီးတော့မျောလင့်ထားတဲ့အခက်အခဲတွေများတွေ့ရတယ်ဆိုရင်လည်းဘယ်နည်းနဲ့ပြောပြပါဦးဟုတ
logistics pjatanari akanga ra kaisa telephone internet di internet phit de kaisa sa zeri chi de kaisa sa mo naw pi lo di staff di nga ra kha cha yin le ai staff di bo ma di train lo wa de kaisa re scale kaisa re capacity kaisa re a myai chano ro ba ka thoro ne chano ne share lo wa de kaisa re a myai shi de kha cha lo le chano ro data re ya plus de lo be chano khan sa ba de da ba mai ho pi pa ma ron wa win win mya be lou khe de ခါတော့ငါတော့ဒါစာပေးစာယူတနန်းတစ်ခုလောက်ရတယ်လို့မျိုးပေါ့လေအဲတော့တော့မြန်မာပြည်ကိုကြည့်ပြီးရတာဟို black and white ပုံစံနဲ့ဖြူမဲပုံစံနဲ့ဒီမြန်မာပြည်ပြောင်းသွားတဲ့ကာလတကားဖွင့်ပြီးကာလမှာအထက်ရောက်သွားပြီးတော့ရမန်ကသွားပြီးတော့အထက်ရနေပြီးတရင်နေယူကိုယ်တိုင်တွေ့ပြီးရေးရတဲ့ခါကျတော့လည်းစာပေးစာယူမဟုတ်တော့မင်းလက်တွေ့တင်ယူရေးသားတဲ့ပုံစံဖြစ်တဲ့ပို့ပြီးတော့လည်းအားနှစ်ချိန်မျိုးကျွန်တော်တို့ရှိတယ်ရှိပါတယ်ဆိုတော့ဒါပေမဲ့အခက်အခဲတွေကတော့ကျွန်တော်တို့အများကြီးပဲရှိပါနေတယ် challenge တွေအများကြီးကြာမှာတည် security ပြဿနာတွေ protection ပြဿနာတွေအာဏာပိုင်းနဲ့ဆက်ဆံတဲ့ကိစ္စတွေเนาะပြဿနာဖြစ်နေတဲ့နေရာတွေ information access မရတဲ့ကိစ္စတွေเนาะဟိုလွယ်မယောနဲ့ခံနေတဲ့ကိစ္စတွေအများကြီးပါပဲဆိုတော့အဲ့ဒါတွေကိုတော့ကျွန်တော်ထင်တယ်ကြော်ဖြတ်အောင်အများကြီးခြံသေးတယ်ကျွန်တော်ထင်ပါတယ်နောက်တစ်ခုကအခုကောင်းသောသွားပြောလို့မြန်မာပြည်တွင်းမှာပြဿနာတွေသိပ်များတဲ့အဓိကအတိတ်အဆုံးမခံနိုင်တဲ့ကိစ္စတွေပေါ့လေမီဒီယာသမားတွေအတွက်သိခက်ရခဲစေလောက်ရမဲ့သတင်းတွေရှိရဥမာ communal violence ဖြစ်နေတဲ့ကိစ္စမျိုးတွေအဲ့ဒီကိစ္စမျိုးတွေနဲ့ပတ်သက်ပြီးတော့
ညီမပြည်တွင်းကမီဒီယာတွေကင်တွယ်ဘုံကိုဟောသူတို့ဟာတာဝန်ကြီးကြီးတာဝန်စီးစီးနဲ့မမကန်ကင်တွယ်နိုင်ကြတယ်လို့ကောင်းဆိုထင်ပါသလားပြောတော့အရင်ခတ်ပါတယ်ဒီအစိုးရပိုင်သတင်းစာတွေကလောလောဆယ်ပဲပြောရဲကိစ္စလေးတွေကျွန်တော်တို့တွေ့ရတယ်ဒီကွန်မြူနတီဘိုင်လန့်စ်စခဲ့တုန်းကဆိုရင် တချို့အတုံးလုံးတွေကိုတစ်ဖက်ကိုဆွဆွဲတဲ့အတုံးလုံးတွေစပြီးတုံးခဲ့တာကနေတော့တကယ်တော့ private သတင်းစာတွေတည်းဆိုင်ဝီကလီတွေတည်းဆိုင်အစိုးရသတင်းစာတွေစတုံးခဲ့တာပါတမင်နေ့သက်ကိုရည်ရွယ်ပြီးတော့ဖန်တီးသလားလို့တော့မေးခွန်းထုတ်စရာတွေဖြစ်ခဲ့ပါတယ်ပြန်ပြီးလေ့လာကြည့်မယ်ဆိုတော့เนาะ 2023年的时候，伊拉嘛，比如比如我们嘞，一样开开的，story的库，一比较好比较啦，就罢了。当然，language片的都是多，比如一路比较好，所以，一样解释的，一些片的，language加上，都弄完啥，然后比如点片我们嘞，说的更加比较啥，一样我就那听嘞，一样我看咪啵，就那罗嘞，所以，所以，比如罗嘞，第二个啵，第二，sorry，变多没咯，然后，story比如，啊，比如个比如我们嘞，说啥嘞？ ကျွန်တော်တို့အရင်ရေးကြည့်တဲ့ကာလဖြစ်တယ်ဆိုတော့အချိန်မီမှာပဲဒီ conflict ဖြစ်နေတဲ့နေရာတွေကိုအဲ့ access ပေးမှလားဆိုတာလည်းကျွန်တော်ထင်တယ်အခုတော့ဒီအခက်အခဲရှိတဲ့ကိစ္စတခုပါတခုဖြစ်ပါတယ်ရခိုင်ပြည်မှာဖြစ်တဲ့ကိစ္စဆိုရင်လည်းကျွန်တော်ထင်တယ်ရခိုင်ပြည်သူပြည်သားတွေဟာလားခံစားမှုတွေအဲသူတို့တွေကြုံတွေ့နေတဲ့အဒုက္ခတွေသူတို့ရဲ့ feeling တွေသူတို့ရဲ့ sentiment တွေဖြစ်နေတဲ့ဟာတွေ
Miswe, Chede, Naro, Lu at a time, you dread Lu at a sweet road, the Bob Jarre Timadala, a good media, Pimbea Ezra, a Pimbara PR, a Pimbama, a Minkong on Boleda, Lujaka on Lonely Yarre Tindra, through when I got to get media, Lula Muya Dambugo, to get Tate Women Nale, the Bobo, Kumula, Timala. I didn't make one of MON to you, meet our comrade, when you want you to, when you get to do Wally. အဲ့မဲ့ကျွန်တော်အနေနဲ့ဖြေရမယ်ဆိုရင်တော့ဒီအစိုးရထဲမှာလည်းမီဒီယာရဲ့ value ကိုတန်ဖိုးကိုသိတဲ့သူတွေရှိသလိုမီဒီယာဆိုတာငါနဲ့မတူရင်ငါရန်သူပဲလို့သတ်မှတ်တဲ့သူတွေလည်းအများကြီးကြံနေသေးတာကိုတွေ့ရပါတယ်။အဲမီဒီယာဟူတဲ့ကပိုင်းဆောင်တက်တစ်ခုလို့မိမိရဲ့ mouth piece လို့ဟလာအဲမိမိရဲ့ all and တစ်ခုလို့မိမိရဲ့ political agenda တစ်ခုကိုတုံးချမယ်ဆိုတဲ့သူတွေကအများကြီးတွေ့နေသေးတာကျွန်တော်တွေ့ရတယ်ဆိုတော့အဲ့ဒါကတော့ကျွန်တော်ဆွေးရုံမှုတစ်ခုလို့ကျွန်တော်ထင်တယ်ဆိုတော့အဲမကြာခင်သေးခင်ရပဲဟလာအတီးပြုတ်လို့မရတဲ့ဟလာဒီ chemical weapon ဆိုတဲ့ဒီစက်ရုံတစ်ခုကိုတွားပြီးတော့ရေးခဲ့အကြောင်းရေးခဲ့ပြီလို့ unity ရဲ့သူတွေဖန်နေရမျိုးတွေကျွန်တော်တွေ့ရတယ်ဆိုတော့ဒါမျိုးဆိုရင်ကျွန်တော်ဆိုရင်ဖြစ်စေချင်တာကတော့မဟုတ်ဘူးဆိုရင်အဲတခြားမီဒီယာတွေပါအကုန်လုံးဖိတ်ပြီးတော့အဲ့ဒီစက်ရုံကိုခေါ်ပြလိုက်တာပုံမကောင်းဘူးလားဒါမှမဟုတ်ရင်လည်းဒီသတင်းမှားရင်မှားတယ်ဆိုပြီးတော့ rebel လုပ်လို့မရဘူးလားဆိုတော့အဲ့လိုမဟုတ်ဖဲနဲ့ဟာလာ secret act ဆိုတော့သုံးပြီးတော့ security act ဆိုတော့သုံးပြီးတော့ journalist တွေကို pan reporter တွေထိန်းသိမ်းနေဆိုတော့ဒါကတော့မကောင်းတဲ့လက္ခဏာလို့ပဲကျွန်တော်ထင်တယ်ကျွန်တော်အစိုးရကိုသွားနေတာလို့ပဲကျွန်တော်ခံစားရတာပေါ့ဆိုတော့အဲ့လိုပဲခုနအကိုမေးသွားသလို community violence ကိစ္စတွေမှာရောတခြား corruption ကိစ္စတွေမှာရောအစိုးရရဲ့ project ကိစ္စတွေမှာရောရေးတဲ့ကိစ္စတွေမှာပထမမှုတွေရေးတဲ့ကိစ္စတွေမှာပေါ်ထုတ်တဲ့အတင်းစာတွေကိုသူတို့ရန်သူလို့တတ်မှတ်လာတဲ့ကိစ္စနော်နော်ကျွန်တော်တို့ကပေါ်ထုတ်တာတင်းစာမှာပေါ်ထုတ်တာကောင်းတယ်ကလော်ထုတ်တာတော့မကောင်းဘူးဒါပေမဲ့ကလော်ထုတ်တဲ့သူတွေကျတော့သူတို့ကဘာမှမလုပ်တာမျိုးတွေလည်းရှိတယ်အဲ့သူဘက်ကိုလိုက်ပြီးရေးပြီးတော့ရေးချင်လို့ရေးနေတဲ့သူတွေကိုလည်း irresponsible ဖြစ်ဖြစ်နဲ့ရေးနေတဲ့သူတွေလည်းသူတို့ဘာမှမပြောတာမျိုးရှိတယ်။ဘာကြောင့်လဲဆိုတော့သူတို့ရဲ့သူတွေသူတို့ဘက်သားတွေဖြစ်တဲ့အတွက်ကြောင့်။ဒါပေမဲ့ပေါ်ထုတ်ပြီးရေးတဲ့သူတွေကိုကြတော့အတင်းမဲပြီးပြောနေတာလိုက်ပြီးတော့သူတို့ရဲ့ space ကိုလိုက်ပြီးချုပ်နေတာတော့ကျွန်တော်ဒီနေ့မကောင်းဘူးလို့ကျွန်တော်ထင်ပါတယ်။ဟုတ်ကဲ့နောက်ဆုံးမေးချင်တဲ့မေးခွန်းက2015ရွေးကောက်ပွဲနီးလာပြီးဖြစ်ပါတယ်။အဲ့ဒီရွေးကောက်ပွဲမှာအာနာလက်ရှိပါတီနဲ့ဒီသူထောက်ခံမှုတော်တော်အင်အားကောင်းတဲ့ပါတီတို့အကျိတ်နဲ့ပြန်ရမယ်ပွဲလည်းဖြစ်တယ်ဆိုတော့ဒီလိုနိုင်ငံတွေမှာကျွန်တော်တို့အိန္ဒိယနိုင်ငံတွေမှာလည်းပဲဒီရွေးကောက်ပွဲကာလမှာမီဒီယာသမားတွေဟာအတော်လေးအန္တရာယ်တွေ့ရတာတွေကြုံရပါတယ်ဆိုတော့မြန်မာနိုင်ငံ2015ရွေးကောက်ပွဲကိုရောမီဒီယာသမားတွေအနေနဲ့အန္တရာယ်ကင်းကင်းနဲ့မျက်မျက်တာတာဒါရေးသားတင်ပြခွင့်ရရှိနိုင်မယ်လို့မျှော်လင့်ပါသလားခေါင်းဗျမမျှော်လင့်ပါဘူးကျွန်တော်ထင်တာတော့
along chupin tara gomelu timare. Kinyamale, the channing anima, tone, training, safety standard training, yasa, kutinia, sabio, reportari jarama, journalistic jarama, editari jarama, alumulated general sabio, alumulated general sabio, tongue me, training a bathing me, general Kanzawa, but don't lesser all. The election will show me lutin, show me lutin, do the other balance, the pion, ala instability, matinia mupion, rupo lomave. No, kunalumu, radical chitta duri, sonore duri, and yaupe video, the poor balance beyond the road of Jamave. So, the not saying, not to say in the Avagona, Ujo than I am. You know what, Pu Mesura, a soyaga, where Tomo sit on a shiava pipi, the throw ဝေဖန်တဲ့သူနဲ့ထိတ်တိုက်တွေ့တာပေါ့အခုအလုပ်ဝေဖန်တဲ့ဂျာဂန်တွေဆိုတော့မွေးလာကြတနာပဲအဲဂျာဂန်နေနိုင်ကိုမွေးပြီးတော့ဂျာဂန်နေကိုရှံပြုတ်ခိုင်းတာတွေဟာလာအတက်လုတ်ခိုင်းတာတွေနော်အဲ့ဒါမျိုးတွေကပိုများလာနိုင်တယ်အဲ့တော့အစိုးရကသူမသိဘူးလို့ပြောမှာပဲဆိုတော့နှစ်ပတ်သက်တဲ့သူတွေဒီလိုလုပ်တဲ့သူတွေကတော့သူတို့ဘာမှမပတ်သက်ဘူးလို့ပြောမှာပဲဒါပေမဲ့သူတို့ကဂျာဂန်န
democracy also net better land, get critical pit media and a better land. I had Jangan in his side, you know. Okay, Gonzo, celebrate to the Omimazi, Simman and media the Madia on the net. Look where you were somewhere named by the Rose to Domarina. Jesus, I said, I don't know, I'll be the judge of the United Okay.